အဲ့ချိုးရလည်းညနေပိုင်းသောင်းမရှိတော့ဘူး။ဩ။ဟုတ်ကဲ့ခုကျွန်တော်တို့ရောက်နေတာကမန္တလေးတိုင်းကျောက်ပရောင်းမြို့နယ်တဲ့မိုင်30အကွာတောင်ဦးမြို့ရဲ့အတွင်းဘက်6မိုင်ခွန်းအကွာမှာရှိတဲ့ပြည်စင်အင်းဆိုတဲ့ရွာပါ။နောက်တော့အခုတော့ပြည်စီအေးလို့လည်းနာမည်ပြောင်းခေါ်ဖို့ကြိုးစားနေပါတယ်။အတွင်းမိုင်ချောင်ကြကြမှာရှိပြီးတော့ဒီရွာမှာတော့အခုစီပွားရေးအခြေအနေကပြီးကြတဲ့နှစ်ကမိုးခေါင်ခဲ့တဲ့တန်းတွေနောက်အစဉ်ဆက်ကစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့စီပွားကျလာခဲ့တဲ့အခြေအနေတွေကြောင့်ကြေးရွာပြည်သူလူထုကစီပွားရေးနေထိုင်ရာတော်တော်လေးချွတ်တဲ့နှံပါတာကိုတွေ့ရှိရပါတယ်။အလုပ်လက်မဲ့ပြဿနာများပြားပြီးတော့ဝင်ငွေရှားပါတဲ့အတွက်ကြောင့်ကြေးရွာလူငယ်အများစုဟာချမ်းပြည်တောင်ပိုင်းနဲ့ဒီအင်းကြီးချင်းနိုင်ငံတွေကိုသွားရောက်ပြီးတော့အလုပ်လုပ်ကန်ရှာဖွေစားတောက်နေကြတာဖြစ်ပါတယ်။အခုဆိုရင်ဒီစပားဆိုင်ပြုံးမှုအခြေအနေတွေလည်းအောင်မြင်ဖြစ်ထွန်းတဲ့အနေသားမရှိပါဘူး။မိုးခေါင်ခဲ့တဲ့အတွက်ကြောင့်ရေချပါမှုပြဿနာရှိပါတယ်။အခုကျွန်တော်အဓိကလာရောက်လေ့လာတာကဒီရွာပတ်ဝန်းကျင်တွေမှာရှေ့လာမဲ့ຫນွေခါမှာရင်ဆိုင်ရမဲ့တောက်သုံးရီအခက်ခဲတောက်သုံးရီပြဿနာတွေဘယ်လိုကြိုတင်ဖြေရှင်းကြမလဲဘယ်လိုကာကွယ်ကြမလဲဆိုတဲ့အဲနီလန်ကိုလာရောက်မေးမြန်းတာပါ။အခုဒါပြီးစဉ်အင်းဆိုတဲ့ရွာလေးကတောက်သုံးရီအတွက်တရွာလုံးကအားထားရတဲ့ရေတွင်းလေးဖြစ်ပါတယ်။တော့ရေဖြစ်လို့တုံးလို့ရတယ်ဆိုပေမဲ့ဒီချူမြေနဲ့အနေထားတော့မရှိပါဘူး။ဒီနေ့တော့ခက်ကြည့်ပါဦး။ကျွန်တော်လက်တွေ့မြည်ကြည့်အောင်။ဒါအခုလေပုံပုံပုံတို့ရေပေါခဏလာပုံခဏလာ။ဒီဟာကတော့ရေတွေတရားလုံးအားထားရတဲ့ညီပါ။ဒီကအခုနည်းနည်းအဲခန်းစားပြုတ်လာမှာပေါ့။ຫນွေရောက်လို့ရှိရင်ຫນွေဆိုရင်ရေမရှိနိုင်တော့ဘူးလားဒီဟာ။ဒါအခုညနေပိုင်းဆိုရင်သုံးဖို့တော့ခတ်ကြရင်ဒီကကုန်တလောက်သွားတော့အဲ့လိုဒီတော့ဒူးတော့ရှိအောင်ကုန်သွားသလားဟုတ်တယ်ဟုတ်တယ်ဟုတ်ရွာကအင်းကြီးဘလောက်တရကျော်တယ်လားတရပဲပြောတော့96ရေဩဟုတ်ကဲ့ဒီတော့အနေကြီးရှိတာကုန်သွားရလားကုန်တယ်တရကျော်ရှိတာကိုလေကုန်တယ်ဒါတွေကဘယ်လိုဟိုသိအသုံးမခံဘူးရေတွင်းကလည်းကျင်းတယ်ရေရေလောင်ကဩဟုတ်ကဲ့ဒီကဒီလိုမျိုးကိုရေရေငါဖြစ်နေဟိုတွင်းကငန်တယ်ဒီတွင်းကနည်းနည်းသုံးဖြစ်တယ်ဟုတ်လားဩအနက်ကအတူတူပဲလားအနက်ကဟိုအောက်ကနည်းနည်းပုံနေอ๋อเน็ดแต่ตัวจองานย้อไล่ตัวได้ทีนี้เบลูแล้วတော့မသိဖြစ်အဲ့လိုဖြစ်နိုင်တယ်เน็ดแต่ตัวจองอกงานยีปอกตัวပြီးတော့ဘက်ကတော့အနံဆံငံပေါက်သွားပြီးတော့အနံတော့ရှိတယ်ပေါက်လို့ရအောင်ပဲနည်းနည်းလေးတီးတီးရှိငံနေနေဆွတ်တယ်ဟုတ်တယ်ငံနေငံနေဟိုအောက်တွင်းဆိုတော်တော်ကြီးငံနေဟဲ့လားဟုတ်တယ်ဒီဟာလေးကဒီဟာအင်းလေးလားစိတ်အင်းလေးလားပါလေအင်းမဟုတ်ဒီဟာလေးကလဲတော့လဲပဲဒီဟာချိုးရီကိုအသုံးပြုတဲ့အခါကျတော့စပ်ပြပေါက်ပြီးလဲဆိုင်မှဖြစ်တော့ဘူးဩဒါတရော်လုံးမှာရေထွက်နေတာဒီနေရာဒီနေရာလေးပဲရှိတော့အတော့ရေပြည့်အမီပြူလာတော့ဒီတွင်းမယ်ဩဟိုစိတ်ရွင်ကဘယ်နားမှာတူထားလဲစိတ်ရွင်ကရွာခလေကောင်တော့မယ်ဩဒီမှာတူးမယ်ဆိုရင်တော့ရနိုင်တယ်ပေါ့အဲ့လိုလားအဲဒီမှာတူးမယ်ဆိုလို့ရှိရင်တော့ဒီယူရနိုင်ပြောလို့တော့မရဘူးပေါ့လေရနိုင်လိမ့်မယ်လို့ခံမှန်းတာပေါ့ဒီဒီရေကြောလေးကဒီဘက်ကနေလာ။ဩဒီဘက်ကနေလာ။ဒိုးလေးပေါ့။ဟုတ်တယ်။ကျွန်တော်တို့ကအဲဆက်ယူရင်တူတော့ကလည်းပဲဒီဘက်ကြောမှာတူးရင်ရေကောင်းဒီလိုမျိုးဒီရင်နဲ့အလားတူရနိုင်လိမ့်မယ်လို့ခန့်မှန်းတာ။အဲသူကဟိုဘက်အရှိဘက်ကြောရောက်မှာ။ငံမတော့ခုလုံးဝသုံးမရတော့ပေါ့။အဲဟုတ်တယ်သုံးမရအောင်။ဆက်လည်းမနိုးတော့ဘူးပေါ့။ဆက်ကတော့နိုးတယ်။ဆက်ကတော့ရွာထိန်းထိန်းတာပေါ့ဆက်။မဟုတ်လေနိုးပြီးတော့ထွက်လာရေဘယ်နေရာသုံးကြလဲ။အဲသုံးမဖြစ်တော့မသုံးတော့ဘူးမနိုးတော့။ဩ။အဲဒီနေ့နိုးကိုခင်ဗျားတို့ရေတော့တော်တော်လေးခက်ခဲကြုံမှာပေါ့နော်ဒီမှာ။ကြုံတယ်။ကြုံမှာပါ။အခုတော့မှဒီအနေလားဆိုတော့ဒါကဟိုနွားရည်တစ်မျိုးတော့ဂျိုးရည်ချောင်းရည်သုံးလိုက်တာတော့လူသုံးမှန်များဒီမှာဒီစုခတ်လိုက်တော့ဒါအခြားဒီပိုင်းဆိုရင်တော့ကုန်ပြီပေါ့နော်ဟိုကဘာပင်နေလဲခရမ်းပင်နေလားအဲဒါနေကြပူဩနေကြရည်လားဩဟုတ်ကဲ့နေကြလက်ဆိုင်တဲ့စီတွေတင်းနေတော့ဒါဟောဟိုကအနေချင်းပါပဲနေချင်းပဲအောင်မြင်တာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့ပါအဲ့တော့ဆိုရင်ဒီလိုလူတို့ရောက်ပေါက်နေခက်ခဲဝေးလံတဲ့ဒေသတွေကဒေသခံပြည်သူတွေအတွက်လက်တွေ့ရင်ဆိုင်နေရတဲ့စောင့်နေရေးအထက်ကနေထိုင်ရေးအတွက်တောက်ရခက်ခဲကိုကျွန်တော်တို့အရှိသဖြင့်မျှော်မြင်စဉ်းစားမှဒေသရဲ့ဖွံ့ဖြိုးတိုးတက်မှုတွေကိုကြီးစွာအံ့သာဖြစ်နေစေတဲ့ပြဿနာတွေပြည်လည်သွားမှာပါ။အခုဆိုရင်တောက်ရအတွက်သူတို့ကြီးစွာပူပင်နေကြရတယ်လို့ဆိုပါတယ်။ဘယ်လိုဆက်လက်ရင်ဆိုင်ဖြည့်ဆင်းကြမလဲ။ကလဲရှိတော့သူတွေကတော့တမိုင်ခွဲနှစ်မိုင်လောက်အကွာမှာရှိတဲ့ရည်ထွက်တဲ့နေရာမှာတောက်ရီတော့ခတ်လို့ရတယ်ဆိုပေမဲ့ခဲမရှိတဲ့အိမ်ဒီအတွက်ကဆင်းရဲနော်မသူတို့ကြတော့တောက်ရီဆိုတာတော်တော်ခက်ခဲကြုံမှာဖြစ်ပါတယ်။အဲ့တော့ဖွံ့ဖြိုးတိုးတက်မှုအရှိန်ဟုန်နဲ့တွားနေတဲ့ကမ္ဘာနိုင်ငံတွေကြားရရမြန်မာနိုင်ငံကအလဲပိုင်းဒေသကြီးရောပြည်သူလူထုနေနဲ့ဒီလိုတောက်ရီလေးတောင်မှတော်တော်ကိုကြီးစွာတဲ့ခက်ခဲနဲ့ရင်ဆိုင်နေရတယ်ဆိုရင်တော့ channel စာအုပ်နေရေးလူမျိုးဘဝမြင့်တင်မှုဆွမ်းဆောင်ရေးတွေဟာဘလို့အခြေအနေရှိမယ်ဆိုတာပြောပြရစရာမလိုတော့ပါဘူး။တိုင်းပြည်တော့ကျွန်တော်တို့အလုပ်တွေအများကြီးလုပ်ကြရအောင်မှာဖြစ်ပါတယ်။ဒီစ
ဒီဘက်ကျွန်တော်တို့ရောက်နေတာကမန္တလေးတိုင်းကျောက်ပရောင်းမြို့နယ်တွေဒါဆိတ်တို့နွားနည်းနည်းချင်းချင်းမွေးတာကတို့မိုးခေါင်းတဲ့ကရာတိရပြန်မထွက်တော့ရောင်းစားမိုးခေါင်းပြီးနားဆိုပြီးတော့အဲ့လိုမိုးမြူရင်းတွေနည်းနည်းလောက်လာတော့